ကျွန်တော်ရှိမှရှိတဲ့မင်းကြောက်ဟာတန်ဖိုးဒေါ်လာ3 တန်းလောက်ရှိတဲ့အဖိုးတန်ပစ္စည်းတစ်ခုဖြစ်နေခြင်းပါပဲချက်ချင်းပဲပိုင်ရှင်ကိုဝယ်ချင်တယ်လို့ပြောလိုက်တယ်ပိုင်ရှင်ကကျွန်တော်စိတ်အားထက်သန်နေတာကိုသတိထားမိပြီးကျွန်တော်မကြသေးခင်ကရရှိထားတဲ့ဒေါ်လာ3000တန် lottery လက်မှတ်နဲ့လဲချင်တယ်လို့တောင်းဆိုလိုက်တယ်ကျွန်တော်လည်းတစ်စက္ကန့်တောင်မစဉ်းစားပဲလက်ခံလိုက်တယ်ထို့နောက်အဟောင်းပစ္စည်းဆိုင်တစ်ဆိုင်ကိုသွားခဲ့တယ်ကျွမ်းကျင်သူတယောက်ကချက်ချင်းပဲဒီမင်းကြောက်ဟာအနည်းဆုံး200ကျော်တက်တန်းရှိတယ်လို့အတိမတ်ပြုပြီးဒေါ်လာ3 တန်းနဲ့ဝယ်မယ်လို့အမြန်ပြောလိုက်တဲ့ဆိုင်ရှင်ကငွေလွှဲဖို့ပြင်ဆင်နေချိန်မှာပဲအခြားလူတစ်ယောက်ဝင်လာတယ်သူကကင်ဆောင်ထားတဲ့ကျွေးပန်းကတ်တစ်လုံးကို200တက်တန်းရှိတဲ့ပန်းအိုးဟောင်းလို့ဆိုပြီးအနည်းဆုံးဒေါ်လာ8 တန်းလိုချင်တယ်လို့ပြောလိုက်တယ်ဒါပေမဲ့ကျွန်တော်ကကြည့်ုံနဲ့အတူဆိုတာသိနိုင်ခဲ့တယ်ဆိုင်ရှင်ကငွေလွှဲဖို့ပြင်ဆင်နေချိန်မှာကျွန်တော်ချက်ချင်းဝင်ရောက်တားဆီးလိုက်ပြီးဒီပန်းအိုးဟာတကယ်အမှန်ဖြစ်ရင်တမိုးကြီးလိမ့်မယ်လို့ပြောလိုက်တယ်ပန်းအိုးပိုင်ရှင်ကကျွန်တော်ကိုသတိပေးပြီးအတူဆိုရင်ဒီနေရာမှာပဲစားပြမယ်လို့ခိုင်မာစွာပြောလိုက်တယ်ဒါကြောင့်ကျွန်တော်ပန်းအိုးကိုကန်ယူပြီးမြေပြင်ပေါ်ပြင်းပြင်းထန်ထန်ပစ်ချိုးလိုက်တယ်သူကဒေါသကြီးဒေါ်လာ8 တန်းရော်ကြီးတောင်းပြီးရဲခုံမယ်လို့ချိန်ချောက်လိုက်တယ်ဒါပေမဲ့ကျွန်တော်ကွဲသွားတဲ့အပိုင်းတစ်ခုကိုကောက်ယူပြီးပြလိုက်တယ်အဲ့ဒီအပိုင်းမှာထုတ်လုပ်သည့်နှစ်ကမနစ်ကဆိုတာရေးထားနေခဲ့တဲ့ထင်ရှားစွာအတူဖြစ်နေခဲ့တဲ့လိမ်လည်မှုဖော်ထုတ်ခံရတာနဲ့သူကတစ်တာကိုဆွဲယူပြီးထွက်ပြေးသွားခဲ့တယ်ဆိုင်ရှင်ကအလွန်ကျေးဇူးတင်ပြီးကျွန်တော်ကိုစုငွေဒေါ်လာ1 တန်းထပ်ပေးလိုက်တဲ့ငွေကိုရပြီးချင်းကျွန်တော်အမေရဲ့စေကူတာမှုအတွက်ဆေးရုံကိုအမြန်သွားခဲ့တယ်ဆေးရုံမှာလူများစွာစုဝေးနေတာကိုတွေ့ပြီးစိတ်ဝင်စားစွာတွားကြည့်လိုက်တယ်လူနာတယောက်ဟာထူးဆန်းတဲ့ယောဂကြောင့်3 နှစ်တိုင်တိုင်မေးမျောနေခဲ့တဲ့ကျွမ်းကျင်သူများစွာစမ်းသပ်ခဲ့ပေမဲ့အကြောင်းရင်းမတွေ့နိုင်ခဲ့ကြဘူးအဲ့ဒီအချိန်မှာကျွန်တော်သတိထားမိခဲ့တာကသူမဟာမယောဂကြောင့်မဟုတ်ပဲဝိညာဉ်အနေနဲ့မနှင်ကြောင့်ချိန်စာခံထားခြင်းဖြစ်နိုင်တယ်ဆိုတာပါပဲကျွန်တော်သူမရဲ့ခေါင်းထဲမှာပိုးကောင်တွေရှိနေပြီးအုံနောက်ကျောကိုဖိထားတာကြောင့်မေးမျောနေတာလို့ပြောလိုက်တယ်လူတိုင်းကမယုံကြည်ပဲကျွန်တော်ကိုရုပ်ရှင်တွေကြည်လွန်းလို့စိတ်လွတ်သွားပြီလို့လောင်ပြောကြတယ်ဆရာဝန်ကလည်းစမ်းသပ်ချက်အပြည့်စုံလုပ်ထားပြီးပိုးမတွေ့ဘူးလို့ရှင်းပြတယ်ကျွန်တော်ကဒါဟာပိုးမဟုတ်ပဲမျိုးဆက်မဟုတ်တဲ့မာယာတစ်မျိုးဖြစ်တယ်လို့ပြောလိုက်တယ်လူတိုင်းကျွန်တော်ကိုထုတ်ပစ်ချင်ကြပေမဲ့လူနာမိသားစုကယုံကြည်ပြီးနောက်ဆုံးအကြိမ်အခွင့်အရေးပေးလိုက်တယ်ကျွန်တော်ဆရာဝန်ထံမှငွေရောင်အတချောင်းတောင်းယူပြီးမိမိရဲ့ခရယ်မြင်နိုင်စွမ်းစူပါပါဝါကိုအသုံးပြုကအုံနောက်ထဲကပိုးကောင်တွေကိုတိတိကျကျဖယ်ရှားလိုက်တယ်လူတိုင်းမယုံနိုင်အောင်အံ့အားသင့်သွားခဲ့တယ်ပိုးအားလုံးဖယ်ရှားပြီးချင်းလူနာကချက်ချင်းနိုးထလာခဲ့တယ်မိသားစုကအလွန်ကျေးဇူးတင်ပြီးစေကဒေါ်လာ9 တန်းချက်ချင်းပေးလိုက်တယ်အဲ့ဒီအချိန်မှာပဲကျွန်တော်သိလိုက်ရတာကလူနာဟာကမ္ဘာအချမ်းသာဆုံးသူရဲ့သမီးဖြစ်နေခြင်းပါပဲဒီစူပါပါဝါနဲ့ကျွန်တော်တနေ့တည်းအတွင်းဒေါ်လာ10 တန်းရရှိနိုင်ခဲ့တယ်ဒီလိုစိတ်လှုပ်ရှားဖွယ်ဇာတ်လမ်းတွေကိုကြိုက်နှစ်သက်ရင် subscribe လုပ်ဖို့မမေ့ပါနဲ့